ပဲရှိ MSC ဒါကရလီအတံမြတီနီခဆီလီပရကူရဲ့တယ်ရီချိုချာခါရှေဘိကရလီကေအကူညတ်တိနာကေကုမြေဇပလော့တိခေဟီတီနီငိုတလာညော့ကန္ဒါဝါဒီတိုင်းတရီမဘူအိန္ဒဆူလီဟာနာကရလီငိုတလာညော့ပပရက်ဇေဘရိုဗျာကျဲထျဆေဟောအခဲရဲ့အဖရကူကာရူရာတဲဒူချာတူထျာရီဖရနာကျဲဖူရှိတိခေနာပလူပလိုဖရတျနီစီတိခေညတိတဆူအခလူလခီလူတဖေစီဖဲရီညောတိုကိုဘေတာတူပတ်တူဟောရိဒါလျူချာနီပိုတေရီဖွညပါစီပရိုဗျာကျဲထျာဆေဟောအခဲရဲ့အဖရကူကာရူရာတဲဒူချာတူထျာရီဖရနာကျဲဖူရှိတိခေနာပလူပလိုဖရတျနီစီတိခေညတိတဆူအခလူလခီလူဒါဆိုလေညရှင်နိုင်ညရှင်ညတဖေကျွန်တော်တို့ဒီကျွတ်ဖူးဖေးလုံငါလုံးလုံငါစီဒီမှာကျွန်တော်တို့ဒီလွတ်တော်ဆဲ့ပေါ့နော်လွတ်တော်ကကိုစလေဒီတီစီဘီမှာအခေါ်တဲ့ဖော်ဆောင်ရနေမှာဟိုချစ်ဆောင်မှုအကောင့်ဟောဆိုပြီးတော့ကျွန်တော်တို့ဒီပြလွှတ်ချက်ဖြစ်တယ်ပေါ့ပြီးတော့ကျွန်တော်တို့ဒီဆိုင်လုံငါလုံးတဲ့နေရာမှာဖူးဖေးခံခံတာတစ်ခုဖြစ်တဲ့အတွက်ဒါကလည်းဒီလွတ်တော်ကိုစလေဒီတီစီအောင်ကျွန်တော်ဒီအစီအစဉ်လေးဟိုလူတော်လည်းလူငယ်ဖူဖေးလုံငါစီမှာဘာတွေဟိုပေါ်ထွက်တာရှိလဲဆိုတော့သိရှိဖို့အဲ့ဒါလိုအပ်ချက်ဖြစ်ပါတယ်။ဘိုယာဟောဘီကလေးစီပရိုဗျာကျဲတေပတ်တရီအလဲလျာညမှာအနာညာရှင်လဟောအခုအခေစီပရိုဗျာကျဲထျာဆဲရစ်တမှုလေဖြစ်မီယာနီတေမီညောအဇုနာတိုတေပြတဆဲအိုအဲလာပါကေမွေပလုပလုခုကျော်ညေဖရက်တဖရက်ဦးတင်မြေဟေနိဒူငိုချီဖူညောဆရာတို့လမ်းကြောင်းကလွတ်တော်ရဲ့အစိုးရအဖွဲ့ရဲ့တရားစီရင်ရေးရှိတဲ့နေရာမှာဆရာတို့ကလွတ်တော်ဆိုတော့ဥပဒေပြုမယ်ဟိုစောင့်ကြည့်မယ်လေ့လာမယ်ထိန်းကျောင်းမယ်ဆိုတော့အစိုးရအဖွဲ့မှိုင်းလဲဆရာတို့ကအထက်ဝင်ပြောမယ်ဌာနဆိုင်မှိုင်းလဲဝင်ပြောမယ်ဒါပေမဲ့ဆရာတို့ကိုယ်တိုင်တော့တိုက်ရိုက်ဝင်ရအောင်ဆွတ်ဖက်မှာမဟုတ်တဲဟဘေဒညပွဲညမှာမေထာနီဒါဒီမောဆိုဗီမြောစေဂျိုဆက်ကက်တလီတဲကြောမှုကြောဘဲဓမယုံအကူညော့ရော့အဖရေကူကာရူရာတဲဒုတိယထုတိယတဲမေဖရနာကျဲအဖရေဆိုရှင်နာဘလုဘလိုဖရတျာနီတိဟျာထျာဟေဘေဒညဆလူဘလုဘလိုညော့ကေပလော့ကျူအတိုကေမြောအတိုဂျီရာတာနီတဲမေတိနာဘလုဘလိုဓာတုတောဦးနီဥပတိညော့ဘေစင်းလောရောလေပလော့ကျဖြစ်မိထာစုဘဲအငေဟေဘဲဒညာခေလူပရဲတဲမြထေတာစုပွဲဖရတျာခုအိုခူးလီတဲ့အန်ဂျလိုဟေဒူဖူညာဒီတွေ့ဆုံဆင်းနေမှုတွေအပေါ်မှာအခြေခံပြီးတော့ကျွန်တော်တို့နောက်ပိုင်းဆိုလို့ရှိရင်မက်ဆာနာလိုက်ကျွန်တော်တို့ဒီဖိုဖေးလူငယ်နဲ့အဆုလိုက်အဆင်ပြေတော့မဟုတ်ကျွန်တော်တို့ဒီဖိုဖေးလူငယ်နဲ့ဟိုလွတ်တာမော်ဖြစ်စေအဆုဝေခုဖြစ်စေအဲ့လိုမျိုးဟိုဖူဖီလင်းရကဇွာရတဲ့ဥဆောင်ပြီးတော့တဆူတဲ့ဆစီလေးဆက်လုံးနေဖို့တော့ဟိုဆစီစစ်စင်ထားတာရှိတယ်ဘောနော်တထူချက်တထူပရပတရိယာနီညာကေစေပရိုဗျာကျဲတခင်မှာဓာတုဖြစ်မဟာရကပေကေကူမြေကျေရအငေတဖွတ်တို့ရော့စေပရိုဗျာကျဲထျဆဲခွန်ညာရတမှုနီယဆဇုနော့ဓာတုဖြစ်မထရရကေကူမြေကျေဖူတခေအရိဒါဆိုလဲညရှင်နာတဆက်တတူဟောခရလီဖရလူမြေအမောညေအခဲဖရယာထျာ KMBP ကုကလဒူနာတိဖူကေဖူတခေဟေတဖူနီယာကပေပေဆာဘေတေတေပေဖွဲစီဘနေနေကိုလူတူကိုချေကိုလူတူနဲ့အနိကဆောဟိုတွေးဆုံစကားပြောဖို့ရည်ကြည့်တယ်လူတူဟောပြောဖို့တည်လူတူနဲ့နိနိကကကြောတာရည်တမ်းခွဲချမနေသူတို့ကလူတူနဲ့ကန့်နေဖို့ရည်ကြည့်တို့ရဲ့လွာနဲ့သူ့ရလွာကိုယ်လာထားမယ်ရှိတော့ဖြစ်ဖြစ်တည်ဖို့ညီချမှုဆိုတာလောင်းဝင်းနေကြောင်းမယ်ဒီခီရှိုကရလီကေမာအဒုထျာထုထျာကလာဟီတိုထျောပူစီလူစင်းညာအပလော့အမှုအိုအင်းညာကျော်ရောအလေဒူထုထျာအညေတိုကောပိုထေဖြစ်မေထျာရေတဲကကျုကအီရေထေဖူကေဖူတီဘေကေဟင်းနီဒီဖူနျာကေကူမြေကျပူစီလူစင်းညာအပလော့ကရလီဖရလူမြေတဲဒူထျာထုထျာပါတီ KMBP မှာ
Arabe Kalahi, Deke Law Tesa Ukuri, NCA Limatetu, Ro Tipukipu, Ta Apre Bezoma, Aotihi, Tio, Preshezu, Norato Nyama, Aotihi. Tonoro, Greeny Mutter, Tutay Patia, Greeny Pine, Greeny Pidu, Tutsabe, Lolo, Tonoroa, Soil Machine. Tonoroa, Tonoro, Pura Biroma, Tumani, Jara, Tonomacho. ကျွန်တော်ပြောလို့ရှင်လေအတူတူပြောရှင်ပြောမယ်ဆိုလို့ရှင်အတူတူပြောရှင်ဒီတိုင်းမှာတိုင်းသားတွေဘဝတူဖြစ်ပါဘဝတူတိုင်းသားတွေအခွင့်အရေးကိုခွဲခြားပြီးတော့မပေးဘဲနဲ့အားလုံးအတူတူကဒီငင်းချမ်းချမ်းနဲ့ဘဝချောင်းလမ်းနေအောင်ဆိုတဲ့အကြည့်ချက်လို့ကျွန်တော်မှာရှိတယ်ဒါကြောင့်မလို့ကျွန်တော်တို့ကျွန်တော်တို့ဟိုအများအတွက်ကျွန်တော်ဇန်နဲ့တိုင်းသားများအတွက်ကကျွန်တော်စဉ်းစားပြီးတော့မှကျွန်တော်ရဲ
ကရလီတကင်းတော့အလေးဒုထုထရအငေခွညဇေပရပြကျင်းမြေနာကေကူမြေကျပုစလူစင်းညာအပလော့တခေတောကောပလော့ကျဖြစ်မေထရဆလူဦးမိုက်ကေဟစ်ဒီဖူညာကျွန်တော်လက်ရှိကီနီအရေးဟာပြည်ပြည်ပြောင်းလဲဖို့ဟာဒီသူတို့ရဲ့နိုင်ငံရေးခိုင်ချဲ့ရရောနိုင်ငံတော်ရဲ့တည်ဆဲဥပဒေရောဟိုချစ်ချွေဥမဒီလက်တွေမှအစရလည်းသူစားတာနဲ့သူဒီဆောက်လို့မရဒီဖက်လည်းသူရဲ့မူဝါဒနဲ့ပဲသူနေလို့လည်းမရပေါ့သူတွေပြီးမှဒီခုနပြောတဲ့ပြည်သူတရားလို့သူအကျိုးဖြစ်စေတဲ့ငင်းချရည်တွေစားဆောင်နိုင်ဖို့ပဲရည်ကြီးတယ်ခွန်ညာရဲ့ဒါလျော်ချပလီဟာနိပို့ရှိဖဲရင်ညောတိုကောဘေတာတူခိုပါတူဟော့ဟင်းနီတယ်ရီဖွညပါတူလီဟိုဖူဒါအဖြစ်တွထဟရှိဖဲဘီဖရိဝီကေကုကရလီဖရပပြပကြအခါလေးညော်တခီမာလေးထျာဖြစ်တွပလီယာပို့ရှိဖဲဒါအတွတူတွထူညော်တခီအငေဖရိဝီနာမြာကေမြေကေလော့ဒီယာကလော်ဒီယာမာဂျူဆူလာဟီတိုယင်းညော်တခီမာဒူခွန်ညာခေပရဲမတ်တိုဒါအရေအနာရွှေရှင်လေဂျာကလတ်ဖာဟောဒေဆာအခါလေးဒါအူရကေအခဲနော်ပါအစီရှိဖဲရီညော်အလေးကျလူပလူဘဲဒါတီကင်းညော်ညေကေတူအညေရှာဖူဥရာတဝဘီတာတူစုကျန်ညော်ပရဲခိုးစကမူမာအောအူဒါကရလီကေဒီမောဆိုဗီမြဒေါငါရေညော်အလေးထျပလီဟတူလီဟောအညေမြောဖဲလောကယာဘဲရူတူရောအထေကျတူလီဟောဘီအတိုဆူဆူညထေအတီချကဒေါ်ကယာလီဖရေပြပကြီးအမတ်တော်အခါလေးညဖြစ်တုခရနော့ရှိဖဲဘီဖရေပြပကြီးအခါလေးညမနာအိုယေနာမြဖဲရောအလေကူရှာရှေချာနာလေနော်ဧတာမွတီတတီဟီမာအီပရီပရနာအဒီယာအိုပလောနီရူဘီအချေမေချိုဖရလူတမေဖရနာချဲအတေကူကာရူရယာနာပွဲအခဲအဲနိဘေဟယကောမူငူညတ်တီဟီပရက်ကီအိုပလီယာပရက်ဒါကေကူညဟိမာအထယာပလီယာနော့တိုလီဟိုဖူးခွန်ညညတ်တိုအဟေဒီပညာရဲ့ဒီခရီးပညာရေးမှာတော့ကျွန်တော်အရင်အကြတာကသူတို့တင်ယုံညွန်းတန်းစနစ်ပါပဲကျွန်တော်ဆရာမတွေဆရာမကြီးကအများအားပြောတယ်ကျွန်တော်တို့ပညာရေးစနစ်ကကျောင်းသားတွေကိုမဟုတ်ပြုတဲ့စနစ်ပေါ့ဗမာပြည်မှာဆရာမတွေမဟုတ်ပြုတဲ့စနစ်ပေါ့ဒီစနစ်တစ်ခုကအရင်ကွာခြားတယ်ပြောမြဖဲရူအိုတိုရှာဖူခိုးစကမိုနီယရောဖရအိုဒါကရလီနာဖရနိုကေကူဖဲခိုဗီမြဘက်တီစေဖြူဒေါနီယရောလေဟယာဖြစ်တွပလီဟယာစီဖဲဘီကရလီဖရပပြပကြအခါလေးနီယတဖရမမတေမိုးခိုင်ပရက်ကေကူညအေထယာတွနော့တိုရှေရောအတေမြတ်ထေခရဘေနာဖရေပပြပကြအခါလေးမှာအခုခေလူဖူတေညအေဟေဆိုလျနိပေဒူဖူခွန်ညယညပြည်တွင်းကကျမတယောက်နေနဲ့ဆိုရင်အဲ့လိုမျိုးပေါ့နော်ကျူရှင်လည်းအများကြီးယူရတယ်ပြရစာလည်းအများကြီးဖြည့်ကျက်ရတယ်ပေါ့နော်အဲတရက်ဆိုရင်စာကြောင်းတက်လိုက်ပြီးတော့ဆိုရင်ကျူရှင်ပြန်လိုက်ပြီးတော့စာပြန်ကျက်လိုက်အဲ့လိုမျိုးနဲ့ပဲပေါ့နော်အဲ့လိုမျိုးနဲ့ဆိုတော့
ပြီးတော့ဆက်ဆက်မောက်လဲကျမတို့ဒါကြောက်ရတယ်ပေါ့နော်အဲ့လိုမျိုးအချိန်ဒီမှာဆိုရင်အဲကျမတို့စာကကောင်းလဲမတင်နိုင်ဘူးကြောက်စိတ်ကများနေတယ်ပေါ့နော်ဆက်ဆက်မတွေအဲ့လိုမျိုးတင်ချမဲ့ပုံမှာလဲစာပိုင်းဆိုလဲပုံများတယ်ပေါ့နော်လက်တွေ့ပိုင်းကြတော့ကျမတို့အဲ့လောက်ထိမလုတ်ပေးပေါ့နော်လုတ်လဲမလုတ်ဘူးပေါ့နော်အဲ့ဒီပိုင်းမှာဒီဖက်ရောက်လာတဲ့ခါကျတော့စာပိုင်းလဲတဝက်ပေါ့နော်လက်တွေ့ပိုင်းလဲတဝက်ဆိုတော့ကျမတို့အကယ်၍အကြောင်းပြီးသွားလို့ရှင်လဲကျမတို့ရဲ့ကိုပိုင်ရဲ့တည်မှုပေါ့နော်ကိုပိုင်ရဲ့တည်မှုမှာကျမတို့ကကောင်းလေကျမတို့ရဲ့တည်နိုင်မယ်လို့တော့ယုံကြည်မိတယ်ပေါ့နော်ရှုကာလောဟဖရိယနာမြာကေကူဖရဘေပြဘေဂျေဖူးညတဟီလောပလီပါဒေရီဥလျထတ်မိုဖူးညမနာခုညဇာထျာဟောတွလီဟောအခဲရေဖရထေကလျာယာတဘေဖရဘေပြဘေဂျေအခါလေးညတဟီမာအတကီတွလီဟောဖူးဖရနာဂျက်တဟီဘရက်ဒါဇာစောထျာဂယလီတုခုတွလီဟောအခဲနာတုခုညမာဖရပေဘေထျာတဟောတုခုတွလီဟောညအိုဟအဖရစရီဖူဘာဟရောဖေတထဟဒါကေကလောမာအိုတဟီထရောဖေကာမီချုခေရှာမြေကျအငေးမာအိုတဟီဖေဥလျာဘီကယာလီအမတ်တော်ဖေဘပြဘကြအခါလေးညောရောအပေဘထျာထောကယာလီတိုရှိခုထျာတူလီဟိုဘီငေရီနာရှစ်တနာအခဲညောထောဘီငေရီနာရှင်ငေနာညောအကျဖြစ်တွနော့ရှိဖဲဒေါကနေဒာထိကေမောဥမာခေပြုံးလေးညမဥဒယာကလောဒယာမဆုကယာလီရှိဖဲရီတုမနာအနိဘေဟျာရှိဖဲနာတဲ့ကြွတွေ့တဲ့ဘီကယာလီရှိဖဲရီညောအခုအခေအဲကျထပလီဟာနောဟောကေပိုဘဲတွလီဟိုဟောကျောဘမလီနဲ့ခင်ဗျားတို့ကဒါဝဲနော်ဆိုင်ဘူးကျေရောလည်းကောင်းတယ်မနာလာစီဂျေရောဆနာခုနဲ့မင်းနဲ့ခုနဲ့အချင်းတွေကူကြောင်းကမ္ဘာနာမှာဒီကမှာတင်းနေတော့ကောင်းတယ်မဖြစ်တဲ့မတိချမင်းညာရဲ့ခေါက်ကောင်းတယ်ဆိုတော့ကျွန်တော်လည်းတင်းနေတာကာဟဲ့ကမှာကာတင်းနေချင်တယ်နေနေအဲ့တင်းနေနေပါဟာအဓိကမှာကိုယ်ရရှိဖို့ရတယ်ပါဟဲ့ကျွန်တော်နေရခဏကျန်တယ်မပါရောပါနေတယ်စီးရောဟဲ့မနာလာကျတာနေကိုမရှိတဲ့အခြေအနေအမျိုးမျိုးလေဒီရှိထားဖို့လိုရတာပါဟဲ့မေးပေးဟိုမှာကခင်ဗျလို့ပေါ့အချင်းတုံးတော့ဟဲ့ကေကူဖရပြပဲကြအခါလေးညောဖရနေတကလာမေလမတွူလီဟုတ်ဖူဖရနာချက်ဖူတခေဖူညောခုခေဒါခေဒနိုအေစီစီဖဲရီအငေးစောတပါမာအနီချတူကာဒကေကူပါမာပကြဖူးတခေစိဖဲရီညောဥရာတဝတာတူစုပိုပရဟေမာထျာကလိကျတူရိုဘဲလူဒတေကကျုကီရေဥညပါအမတူဒခေတနိုအငေပကြဖူးတခေအတေမြစုမာထေကေလေဆူဆာအငေမတူအရှိတေမြစုမာအရှိတေဥဒါရယလေဒူထျာအငေနာအရှိမောဥညိဖရလူတဝီတဝါညောအလေကကျုကီအငေကျွန်တော်အမျော်လင့်ဆုံးကဒီပေဒီကျွန်တော်လိုက်လာထက်ဒီဂရနီပညာရေးဒီဂရနီပညာရေးဌာနကပညာရရကိုကျွန်တော်တနေ့ချိန်ကျရင်တော့အလောက်ခွေမှာပြန်လဲအသုံးချနိုင်မယ်လို့ကျွန်တော်မျော်လင့်နေပြီးတော့ကျွန်တော်ရထားတဲ့ဒီပညာရရနဲ့ကျွန်တော်ဆက်တဲ့ချိန်နဲ့ကျောင်းတွေမှာတက်ရောက်နိုင်မယ်လို့ကျွန်တော်အရင်မျော်လင့်ထားပါတယ်ပေဒါတဒကရေပေတတရီတရားပြင်းနေဟောရောပပြမှုဖဲဓာအောင်ပေါ်များစကပဲတေတရီတရားရှိနေတခေလောပလီတေမိုဘက်ရှိ